င်္ဂလာပါအားလုံးပဲမင်္ဂလာနက်နက်ခင်းပါဒီနေ့အားလုံးအတူတကွဖရားမျက်မှောက်တော်မှာလာပြီးနှုတ်ကပတ်တော်ခံယူခြင်းနဲ့မျက်မှောက်တော်တိုးဝင်ခြင်းအတွက်တင့်ရဲ့စာငတ်ခြင်းအပေါ်မှာဖရားခင်တင့်သက်တာကိုကောင်းချီးပေးပါစေ။အသက်တာမှာတိုးပွားခြင်းအသက်တာမှာကြွယ်ဝခြင်းနဲ့တက်တာမှာများပြားခြင်းတက်ရောက်လာပါစေ။မြုံနေတဲ့ဘဝကနေလွတ်မြောက်ပါစေ။တန့်နေတဲ့ဘဝကနေလွတ်မြောက်ပါစေ။ကြံ့ကြာနေတဲ့ဘဝကနေလွတ်မြောက်ပါစေ။တိုးပွားတဲ့ဘဝတွေကိုကူးပြောင်းလာခွင့်ကူးပြောင်းခွင့်ကိုယ်ပြောင်းနိုင်တော့ဖရားရဲ့ကျေးဇူးတော်တင့်ပေါ်တက်ရောက်ပါစေ။ဘိတ်သိက်ချင်းတင့်ပေါ်တက်ရောက်ပါစေ။ကျွန်တော်ဒီနေ့မှာတန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်သောဘိတ်သိက်ဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်သောဘိတ်သိက်ဒီဘိတ်သိက်ချင်းရဲ့အကြောင်းဝင်ငှချင်ပါတယ်။ဆရာဘိတ်သိက်ကဘိတ်သိက်ပဲပေါ့။ဘာဖြစ်လို့ဘိတ်သိက်တီကိုဒီဘိတ်သိက်ဟိုဘိတ်သိက်လို့ဘာလို့ခွဲလဲ။ဘိတ်သိက်ချင်းမှာသူအမျိုးအစားတွေရှိတယ်ဘိတ်သိက်ချင်းမှာသူ့ရဲ့ပမာဏရှိတယ်ဘိတ်သိက်လို့ပြောလိုက်တဲ့အခါမှာအလုံးကအတူတူတော့မဟုတ်ဘိတ်သိက်လို့ပြောလိုက်တဲ့အခါမှာအလုံးကပမာဏလည်းမတူတန်ရှင်းသောဝိညာဉ်တော်တော့တပါးတည်းပဲဒါပေမဲ့သူကဘိတ်သိက်တော့ကွာတယ်ပမာဏကြတော့ကွာသွားပြီယေရှုခရစ်တော်အပေါ်မှာပေးတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ကအတိုင်းအရှိမရှိပေးတယ်လို့ပြောတယ်ဒါပေမဲ့ယေရှုရဲ့ဘိတ်သိက်ကတော့ကျန်တဲ့သူတွေနဲ့တော့မတူယေရှုထက်သာ၍ကြီးသောအမှုကိုပြုမယ်လို့သာယေရှုပြောခဲ့ပေမဲ့အမေဘိသိက်ရဲ့အတိုင်းအရှိကြတော့သခင်ယေရှုအပေါ်မှာရှိတဲ့ဘိသိက်ကတော့တမန်ကျမ်းစာထဲမှာပါတဲ့ဘေးလူတဦးတယောက်ကမှဒီဘိသိက်ပမာဏကိုရခဲ့တဲ့သူမရှိဘူးယေရှုရခဲ့တဲ့ဘိသိက်ချင်းကတော့ unlimited ဖြစ်ပါတယ် unlimited anointing ဒီဘိသိက်ကိုယေရှုကရခဲ့တယ်ဒါကြောင့်ဒီနေ့မှာဝိညာဉ်နယ်နိမိတ်ကိုအုပ်ချုပ်တော့ဘိသိက်ချင်းဒီဘိသိက်ကိုမပြောခင်မှာဘိသိက်ချင်းနဲ့ပတ်သက်တဲ့အခြေခံလေးတွေကိုအလုံးသိရအောင်အနေငယ်ပြောပြချင်တယ်။တန်ရှင်သောဝိညာဉ်တော်ဖျားရဲ့ဘိသိက်ကကဲတင်ခြင်းစရကတည်းကဘိသိက်ကစရပြီ။ယေရှုမိမိသက်သခင်ကဲတင်ပိုင်ရှေ့ဖြစ်ခေါ်ဖိတ်လက်ခံတဲ့သူကတန်ရှင်သောဝိညာဉ်တော်စတင်ကျင်းဝတ်တယ်။ဝိညာဉ်တော်ကတစိုက်ခတ်တယ်လို့ပြောတယ်။ပြီးတော့ဝိညာဉ်တော်နဲ့ကျွန်တော်တို့ကိုဝိညာဉ်တော်ကိုဆက်ယံပေးတယ်လို့ခေါ်တယ်။အဲ့တော့ဘိသိက်ချင်းကယေရှုကိုရတာနဲ့ဝိညာဉ်တော်ကစပြီးတော့အလုလုံနေပြီ။ဝိညာဉ်တော်စပြီးတစိုက်ခတ်ပြီးဝိညာဉ်တော်ကျွန်တော်တို့ထဲမှာကျင်းဝတ်ပြီဒါပေမဲ့ပမာဏအရပြောမယ်ဆိုရင်သူကဝိညာဉ်တော်နဲ့တော့မပြည့်ဝသေးဘူးကယ်တင်ခြင်းလက်ခံလိုက်တဲ့သူတယောက်ကဝိညာဉ်တော်နဲ့လုံးဝမပြည့်ဝဘောနဂိန်းဖြစ်တဲ့လူတယောက်ကဝိညာဉ်တော်ထဲမှာမွေးလာတာမှန်ပေမဲ့တန်ရှင်းသောဝိညာဉ်တော်နဲ့တော့မပြည့်ဝသေးဘူးအတူထဲမှာဘိသိက်မရှိဘူးလားလို့ပြောရင်တန်ရှင်းသောဝိညာဉ်တော်ရှိတဲ့သူကဘိသိက်ရှိပြီဒါပေမဲ့သူ့ရဲ့ပမာဏကနည်းသေးတယ်ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ဘိသိက်ဒီလူကရှိပေမဲ့သူ့ဘဝမှာလွှမ်းမိုးနိုင်တဲ့ထိုးဖောက်နိုင်တဲ့ breakthrough ပေါ့ထိုးဖောက်အောင်မြင်မှုတွေကိုယူဖို့အတွက်တော့သူကမလုံနိုင်သေးဘူး။ဘာဖြစ်လို့ဆိုတော့တန်ရှင်းသောဝိညာဉ်တော်ဘိသိက်နည်းနေလို့တော့ဘိသိက်ချင်းမှာသူပမာဏတွေရှိတယ်။တမန်ကျမ်းစာထဲမှာရှိခဲ့တဲ့ဖျားလူတွေကလည်းတန်ရှင်းသောဝိညာဉ်တော်ဘိသိက်နဲ့အမှုထမ်းဆောင်ခဲ့တယ်။မတယောက်နဲ့တယောက်လုံနိုင်တဲ့အစွမ်းတွေကွာသွားတာဖျားဘိတ်သိက်တဲ့ဂန္ဓာကွာသွားတာလဲပါတယ်ဘိတ်သိက်တဲ့ပမာဏကွာသွားတာလဲပါတယ်ဒီနှစ်ခုမတူဘိတ်သိက်တဲ့ပမာဏနဲ့ဘိတ်သိက်တဲ့နေရာမတူဥပမာဒါဝိဒ်ကပရောဖက်ပြုတယ်အဲ့ဒါပရောဖက်ပြုဖို့ဘိတ်သိက်တော့ရှိပေမဲ့ပရောဖက်အရာမှာတော့ဖျားမခေါ်ထားဘူးဒါဝိဒ်ကပရောဖက်တစ်တော့ဖြစ်ပေမဲ့ဒါဝိဒ်ကပရောဖက်မဟုတ်ဒါဝိဒ်ကရှင်ဘုရင်ဖြစ်တယ်ဘုရားသခင်သူ့ကိုခေါ်တဲ့ခေါ်ခြင်းကရှင်ဘုရင် office မှာအမှုတော်ဆောင်ဖို့ဖိတ်သိထားတာ။မအဲ့လိုပြောလို့ prophet မပြုတ်နိုင်ဘူးလားဆိုတော့ prophet လည်းပြုတ်နိုင်တယ်။ကြောက်တန်ရှင်းသောဝိညာဉ်တော်ဖိတ်သိရှိတဲ့အခါအနာငြင်းခြင်းဖြစ်တယ်၊ကြွယ်ဝခြင်းရှိတယ်၊နမိတ်လက္ခဏာဖြစ်တယ် prophet ပြုတ်နိုင်တယ်အခြားသောဘာသာစကားပြောနိုင်တယ်တန်ရှင်းသောဝိညာဉ်တော်ဖိတ်သိတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါအားလုံးတော့ဖြစ်နိုင်ပေမဲ့တဏှာယာမှာတော့ဘုရားသခင်ကသူ့ကိုအုပ်ချုပ်ဖို့အတွက်ခေါ်ထားတယ်။သူအားလုံးတော့ဘုရားမခေါ်ဘူးလို့ဖို့အဓိကခေါ်ထားတဲ့နေရာရှိတယ်။ကြောင့်ဒါဝိဒ်ကပရောဖက်ပြုဖို့အတွက်တန်ရှင်းသောဝိညာဉ်တော်ဘိသိက်ရှိပေမဲ့ပရောဖက်နေရာမှာတော့ဘုရားမခေါ်ရှင်ဘုရင်နေရာမှာခေါ်တယ်။ဒါပေမဲ့အားလုံးနေရာအားလုံးကိုလုတ်ခဲ့တဲ့ပုဂ္ဂိုလ်လုတ်ခဲ့တဲ့သူကတော့တူပဲရှိတယ်ယေရှုခရစ်တော်ဖြစ်တယ်။ယေရှုခရစ်တော်ကတော့ကဏ္ဍအားလုံးကိုလုတ်ဖို့အတွက်ဘုရားသခင်သူ့ဘိသိက်တယ်အကြောင်းအတိုင်းအရှိမရှိသူ့တော့မကန့်တတ်သာဘူးတဲ့။ဒါကြောင့်ယေရှုကတရက်ကြိမ်ရှင်ဘုရင်ကဲ့သို့ကြွလာအောင်မယ်ဒီလောကကြီးကို
Makan tak tahu. Jibrohik ke tu aku lesi sudah ambil ni deh. Prophet ke tu mesti bawa. Amu lo sanggir. Yesus jaro, mayon lo dini ama kore, dini a tuap si deh lo. Makan tak tahu. Takkan Yesus bawa masih deh payah cina. Akan entah masih, tak si masih. Makan tak tahu deh payah cina deh. Payah si deh tu ne masih deh dua kuar deh. Payah si deh tu. Lawan ini yari ku, beti mabar itu amal lawan. Jauh buah mah, mabshin naimu, mabshin naimu, pion yari tu dia, beti cemas dia tu. Tapi seno wujudno beti si labi soye. Tanya tanya si cene lawan mamu, tanya swan ini ne, tanya kau ari ne lawan mamu, beti cene lawan mah. Tapi awal lawan tu kau ne lawan mah. Payment do pion saud dale beti lude, tajam lo zero ba pilau pion. Zeruba belado yau lado nukapa doa I amudi boche abjemu ana abjemu. Hode mea jadu ya biomla, mea acheni ya biomla, luin aya biomla. Paymento pian sao podwe, melonai mbu ulo tiya bime, I amua boche abjemu ana abjemu. Ngao winyin do abjemu, ala pide chengu biora. Hado, paymento pian sao nai nale, pide lure. Ewi ngili tiya hora le, pide lure. Ting o siya lopo, Mega church ko titaun bole Bede lore Namila kana tiya ho wari lo bole Bede lore Winye taipwe win bole Bede lore Gana rai intwa Bede lore Tero sauda le Bede lore Moshe lak Moshe kima Tero sauda ka Winye no ne piware duwa be Tero sauda ne Bede lore Tatsu yin Jwe wara le Bede cheme Siwa yi lo bole Bede lore Kena raya ro, bayi tay lude. Tapi ceno di ni mah biasa ni haro. Eri tema mah, eri bayi tay cini teh mienye, tusane, territorial commander anwaiden. Winye nene meku ocho do bayi tay. Winye nene meku ocho turiya bayi tay. Eri bayi tay cini meisa cini. Bayi tay katiau nede level matu. Moshe ko media ne ayonga, ha ngaruh le profa babe tu le profa babe lu level ni dek kama, piya babi oleh so tole ya sen ne ma, angin caw ne kune ma, meno pau ma le profa silo sini, ay profa dia ngah, ay mat di juba yoni ne popja me, tapi ngah cium Moshe uro matu ure, ngah kurai labi simja me, ngah cium Moshe uro nenere segari ne ngah mabi oro ure. Jenah duri aro, imam mati, hujubah yang yang ada, hua ah, imam gua anak biang buat, tunggal aku biang jalan, nama lelu. Ngah elu moshi uro, nenek ni nampi orang uro. Moshi uro ngah biang, ngah seni orang terkali biora. Terkali tenle, imam hujubah yang ni ya, bi nama lelu so tak wenyi ya terus neng dilu. Wenyi ya level mian way piar, tu tu sesan ni mampi aro. Kurai sekali biora, kurai nale le sekali biora. Hallelujah. Tengah hote teli mah, di teli mah, hua lim, yang dia lim, ada mama, nampi yang boleh selalau cia, nampi yang naik dia, nau imat kuat taya, yuba yang nau kuat taya, hua le nama le, dia le nama le, allah show tu ini tu, ada wingi iya mah, bayi mian ni lu, bayi mian ni moshi ujar piat kaya, ngatu nenera di ni mabio ule, imat di ni dapung di ni yuba yang di ni hupung jadi ni ngamabio, ngatu pion korang latin sabi pion mele, wingi iya level mian ane, piat dan cara loe lah. Piyas agak biar dia ukhain ya bu pulu elar eh, piyas bahasin biar dia so, profet cintu ini nama mudun orang, kue biar dia piyas, beti pumien itu so sih de, wenyen nenek aku, ocho tu beti ka, belu beti mule, ini beti cingaro, jangan tu dia mudu, terus jauh lain, eri ledu ya piyas orang lepik tuar, siwa cakap sih ni de, mita sudah lagau. Nanyan do lagau, tu welar eh cima, tu ini ledu tu aku kunci baby, piau le pemelu cinya ye, ini ledu a piau le doa le, cinya ada luang cinya ni ne, bayi si si mesti tak cinya jara be, macam pegi piau le dah jaro, bayi si le tu piau mah piau le dah, ini sega, semari bi asa kau bar eh cima, bata piau le, nanyan ye cini siwa ye cini tuat cabi kunci baby ramu bu, macam pian di cinya ye ne, cuma jadi si gua di cene hoya me le. Piyadakin pun piyara ma pun piyara ma pahu Tu main pibla ida tawra piya main no mudi ga kati di be Tu balau le suruh Tu ha Ledu piyong piyate tu Game changer piyate Di baytay ga game changer anwaiden
ပဝင်းကျင်လေတုရဲ့အခြေအနေတွေကိုချိန်ပြနိုင်တယ်။ပြောင်းလဲပြနိုင်တဲ့ဗိသိက်မျိုး။မနဲ့ပြန်ဘာဖြစ်မလဲသိတဲ့ဟာမျိုးမဟုတ်ဘူး။နောက်လာမှာဘာဖြစ်မလဲနောက်10နှစ်မှာဘာဖြစ်မလဲသိတာမျိုးမဟုတ်ဘူး။သိတဲ့သူမဟုတ်ဘူး။ပြောင်းပြနိုင်တဲ့ဗိသိက်ရှိတဲ့သူ။လေတုကြီးကိုပြောင်းပြနိုင်တာ။အဲ့ဒါ spiritual territorial commander anointing ဖြစ်တယ်။ဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်တော်သူတို့ဤဗိသိက်အဲလိရှေကအဲ့ဒီဘိသိက်ကိုရတာလေ။အားကြောင့်မလို့ရေတွေမရှိခေါင်းပါငတ်မွတ်နေတဲ့ဘဝကြီးမှာအဲလိရှေစီကိုဘယင်သုံးပါလာတယ်။သူတို့သိတယ်။ငါတို့ကတော့ရုပ်လောကမှာဘယင်ဖြစ်ပေမဲ့တောက်မဲ့ရေကရုပ်လောကလာတာမဟုတ်ဘူး။သူတို့သိတယ်။ဝိညာဉ်လောကမှာအုပ်ချုပ်တဲ့သူဝိညာဉ်လောကကိုအောင်မြင်တဲ့လွှမ်းမိုးနိုင်တဲ့ပုံကောပဲရုပ်လောကမှာအဖြေပေးနိုင်တယ်ဆိုတာသိတယ်။အကြောင်းရုပ်လောကမှာဘလောက်ယာရူးကြီးကြီးဝိညာဉ်လောကကိုလွှမ်းမိုးတဲ့အုပ်ချုပ်တဲ့သူရှိ ਉਹ တော့သူတို့လာပြီးတော့အကူအညီတောင်းရတယ်အဖြေကရုပ်လောကရဲ့အရင်အမြစ်တွေရလက်တရားဝိညာဉ်လောကထိန်းချုပ်ထားတာဒီကဘာကြီးကိုဘုရားဖန်ဆင်းတဲ့ချင်းဘုရားအလင်းဖြစ်စေတစ်ပင်ပေါက်စေအဲဆိုဝိညာဉ်လောကရုပ်လောကကိုထိန်းချုပ်ထားတာတကယ်တော့ဝိညာဉ်လောကကိုအုပ်ချုပ်တဲ့သူဟာပဲရုပ်လောကရဲ့အဖြေဖြစ်တယ်ကြောင့်တင့်ဘဝမှာဝိညာဉ်လောကကိုအုပ်ချုပ်တဲ့ဘုရားလူတွေ ਨੇ တိကျွမ်းခြင်းအရေးကြီးတယ်ဖျားလူတွေရဲ့ကောင်းချီးပေးခြင်းကတိတ်အရေးကြီးတယ်။သူတို့တုံတင်တဲ့ဖျားသခင်ရဲ့နီးလန်းနေတဲ့အသက်ရှင်ခြင်းကတိတ်အရေးကြီးတယ်။ဒါသာမကောက်တန်ရှင်းသောဝိညာဉ်တော်ဘိတ်သိက်အောက်မှာဝန်ခံခြင်းကအရေးကြီးတယ်။ဝိညာဉ်လောကရုပ်လောကရဲ့အဖြေဖြစ်တယ်။အဲကြောင့်မလို့ရုပ်လောကမှာအဖြေမရှိတဲ့သူတွေကဝိညာဉ်လောကရဲ့ကော်မန်ဒါတွေရှိလို့သူတို့လာရတယ်။အုပ်ချုပ်သူတွေရှိလို့သူတို့ကပတ်စံပေးနိုင်လို့မဟုတ်ဘူး။ဝိညာဉ်နယ်ပယ်မှာအဲ့ပတ်စံတွေရုပ်လောကမှာရောက်လာဖို့အတွက်တကားဖွင့်နိုင်တဲ့သူတွေဖြစ်တယ်။တနိုင်ငံလုံးခေါင်းပါငက်ပြက်နေတဲ့အချိန်မနှက်ပြန်ဒီအချိန်မှာဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်နိုင်ဖို့ဆိုတာကရုပ်လောကမှာပြောင်းလဲဖို့ကလေမီတင်ထိုင်ရအောင်မယ်ဆွေးနွေးရအောင်မယ်ပြောရအောင်မယ်ဘုရား territorial commander တွေကအဲ့လိုမလုပ်ဘူးဝိညာဉ်လောကမှာပဲသူတို့ကြီးညာလိုက်တာမနှက်ပြန်ဒီအချိန်ဟာဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်နဲ့ဝယ်မယ်ရှမာရိတကားမှာဝယ်ရလိမ့်မယ်ဟာ तू ကဝိညာဉ်နဲ့ပဲတကားဖွင့်လိုက်တာရုပ်လောကမှာစည်းဝယ်ပဲအခွင့်အရေးတွေကပေါ်လာတယ်။ထမင်းပြန်စားဖို့အခွင့်အရေးတွေကပေါ်လာတယ်။ခေါင်းပါနေတဲ့နိုင်ငံကျွဲဝါတဲ့နိုင်ငံပြန်ဖြစ်လာတယ်။ဘာသူကြောင့်လဲ။ဝိညာဉ်နယ်နိမိတ်ကိုအုပ်ချုပ်သူရဲ့ဗိသိက်ကြောင့်ဒီဗိသိက်ကိုနားလဲစေခြင်းနဲ့ဒီဗိသိက်ကိုတည်တဲ့သူတွေကသူတို့ရောက်လာရင်အပြောင်းလဲတွေနေရာယူလာတယ်။သူတို့ငြိမ်နေရင်လည်းအားလုံးငြိမ်တယ်။သူတို့လှုပ်ရှားရင်လည်းအားလုံးအပြောင်းလဲဖြစ်လာတယ်။အေလိရှေဆိုရင်ထူးဆန်းတယ်။သူ့ရဲ့ဗိသိက်ကငွေကြီးနဲ့ပတ်သက်ပြီးတော့ဖယားသူ့လေငွေကြီးနေနမိတ်ရဲ့ပရောဖက်နေရာမှာခေါ်တယ်။ကြောင့်ငွေကြီးဆိုတာတော့ဗိတ်သိက်တဲ့သူနဲ့အရန်ဆိုင်တယ်။ဘုရားတေချာရှင်းပြတယ်။ဘုရားသခင်ကဘာပြောလဲဆိုလို့ရှိရင်နှုတ်ကပတ်တော်ကဒီလိုပြောတယ်။ထာဝရဘုရားကိုယုံကြည်လို့တို့ပြုရင်တည်ကြည်ကြလိမ့်မယ်တဲ့။မဲ့ပရောဖက်ကိုတော့ယုံတော့တယ်တို့ပြုရင်ကျွယ်ဝမယ်တဲ့။အင်္ဂလိပ်ကျမ်းစာမှာ you shall prosper လို့ပြောထားတယ်ကျွယ်ဝမယ်တဲ့။ရာဇဝင်ကျောက်ဒုတိယဆောင်20အငယ်20မှာပရောဖက်ကိုကျွယ်ဝတဲ့အပိုင်းကြောင့်ဘုရားငါ့ကိုယုံလို့လို့မပြောငါပရောဖက်ကိုယုံတယ်ကျွယ်ဝလိုက်မယ်ဒါဆိုရင်ပရောဖက်ကငွေကြီးနေနမိတ်ကိုအုပ်ချုပ်သူဘာဆိုငွေကြီးဆိုတာရုပ်လောကမှာရှိတာအဲ့ဒီငွေကြီးမြေကြီးနေပယ်ကိုကြောင့်ဘုရားအုပ်ချုပ်မဲ့အခွင့်အာဏာဘုရားသူ့လူတွေကိုပေးထားတာအဲ့တော့ပရောဖက်ကိုယုံနဲ့သူချိန်ညာရင်တကားပွင့်သွားလိမ့်မယ်တဲ့ဟာလေလုယာသူပြောတဲ့နီလန်းနဲ့သူကတကားတွေပွင့်လာမယ်အဲဒါကြောင့်အကျွေးရှိတဲ့မိန်းမကအေလိရှဲစီမှာလာပြီးတော့အကြံလာတောင်းတဲ့ကျမကလေးနှစ်ယောက်ကိုတင်းသွားတော့မယ်အကျွေးရှင်ကဘာလုပ်ရမလဲအဲလိရှေကပြောတယ်အဲ့ဒီစီတွေကိုသွားရောင်းလိုက်တယ်ပြီးအကျွေးဆက်ပြီးတော့ပို့တဲ့ဟာနဲ့မင်းနဲ့မင်းသားတွေအသက်ရှင်တယ်ဘာလုပ်လိုက်ပြီလဲအကျွေးတဲ့တော်မှအကျွေးဘွားလွတ်မြောက်မဲ့နီလန်းကိုဝိညာဉ်နဲ့ပဲမှာအုပ်ချုပ်တဲ့သူဟာအဖြေပေးနိုင်တယ်ဣသရေလလူမျိုးတွေအဲဂုတုအင်ပါယာအောက်မှာကျွံဘွားမှာနှစ်ပေါင်းများစွာနေရတယ်မကြိုးစားလို့မဟုတ်ဘူးစကားတော့မပြောလို့မဟုတ်အခွင့်အရေးတွေမတောင်းဘူးလို့မဟုတ်အကုန်တောင်းဘူးတဲ့ကြိုက်တာလို့ဖာတော့မလွတ်ဘူးကြိုက်တာလို့ဒီအလုသမားဘဝပဲဒီစင်းရဲသားဘဝပဲဒီပင်မန်းတဲ့ဘဝဒီဘဝပဲမကြိုးစားလို့မဟုတ်ဘူးဝိညာဉ်နယ်ပယ်မှာကိုကအချုပ်ခံတာရတာဝိညာဉ်နယ်ပယ်ရကဲဒီစီစဉ်ကုန်ပြီမင်းတို့လွတ်မြောက်ပြီလို့ကြေညာရင်အဲ့ဒီရုပ်လောကမှာလည်းအဲ့ဒီဘဝတွေကလွတ်မြောက်ပြီမင်းတို့ဒီ level မှာနေတဲ့ဘဝနေနောက် level တခုကိုဝိညာဉ်နယ်ပယ်မှာပြောင်းပြီလို့ပြောရင်အရုပ်လောကမှာလည်းနောက်တစ်ဆင့်ရောက်ပြီအဖြေရဝိညာဉ်နယ်ပယ်ထဲမှာအခက်တာဒီဝိညာဉ်နယ်ပယ်မှာချုံနောင်ခံရတဲ့ Israel တွေကိုဝိညာဉ်နယ်ပယ်မှာလွတ်မြောက်ခြင်းပေးမဲ့
prophet lu ade territorial commander lu de phaya prophet moshi ko de moshi nga lu de ko ke lu bo nga sen la de min twa be pharao lak ka ni ke ya me moshi win twa de ba ri ne yin san ya le pharao ana ma shi de no waisa song atat pinya tat de waisa sia ri ne win yin tai pwe shin pyan ya de ပရိသတ်နဲ့ပဲရှင်နိုင်တယ်တည်တယ်ဣတရေလလူမျိုးတွေစင်းရတာခါနန်ပြည်မှာမနေရတာကျွံဘဝမှာနေရတာဒီဝိဇ္ဇာဆရာတွေရဲ့အတတ်ပညာတွေနဲ့သူတို့ကိုဒီနေ့ဟိုအမျိုးမျိုးရေရီယာတွေခြေအမျိုးမျိုးအောက်လန်းပညာတွေနဲ့သူတို့ကိုချုပ်ကင်တာလို့အထက်လန်းပညာတွေနဲ့ချုပ်ကင်တာလို့ဒီလူတွေကဒီဘဝမှာရုပ်လောကမှာဒီဘဝကိုရောက်နေတာတကယ်တော့ဝိညာဉ်လောကထဲမှာခြိထားတာဒီလူတွေကိုရုပ်လောကမှာအဖြစ်မရှိဘူးဝိညာဉ်လောကမှာခြိထားတာအဲ့တော့အဲ့ဒီဝိညာဉ်နယ်ပယ်ထဲမှာလွတ်မြောက်ဖို့အတွက်ဖျားလူတယောက်နေနဲ့ဘိတ်သိမ့်ရှိတဲ့သူကပဲအဲ့လူတွေကိုကယ်လွတ်နိုင်တယ်ဘိတ်သိမ့်ရှိတဲ့သူအဲ့ဝိညာဉ်နယ်ပယ်မှာနေရာသွားယူတယ်ဝိညာဉ်နယ်ပယ်မှာသူ့ရဲ့လံကိုပစ်ချလိုက်တာမွေဖြစ်သွားတယ်အဲ့ဒီမွေကိုအမီးကကောက်ကင်လိုက်တဲ့အခါမှာမွေရအားမရှိဘူးမောရှိကိုအန်ရမပြုတ်နိုင်ဘူးအဲ့တော့ဝိဇာဆရာတွေကလည်းမွေလိုက်လို့တယ်အဲ့မွေတွေကိုမောရှိရဲ့မွေကမျိုးပလိုက်တယ်ဟာလေလုယာဒါပါလေဝိညာဉ်နယ်ပယ်မှာအနိုင်ယူတာရုပ်လောကမှာအရင်အနိုင်မယူဝိညာဉ်နယ်ပယ်မှာအနိုင်ယူပြတယ်ဝိညာဉ်တိုက်ပွဲလုပ်တယ်နောက်ဆုံးဖာရောဘာပြောရလဲအစ္စရေးတွေကိုချက်ချင်းထွက်သွားခိုင်းတယ်ထွက်သွားတော့တယ်ငါနိုင်ငံကနမိတ်လက္ခဏာ10မျိုးပဲလုပ်တာဖာရောကနောက်ဆုံးအစ္စရေးတွေကိုကျွံဘဝကနေလွတ်ပေးလိုက်ရတယ်ဒါဆိုရင်လူတွေစင်းရဲတဲ့ဘဝလွတ်မြောက်ဖို့ဘာလို့နေလဲဗိတ်သိမ့်ရှိတဲ့သူကရောက်လာပြီဆိုရင်အဲ့ဒီအချုပ်နှောင်အချီအနှောင်တွေကကြွကြကုန်ဒါကြောင့်မလို့ဟေရှာယ10:29မှာဒီလိုပြောတယ်။ဆူဝချင်းကျေးဇူးကြောင့်တဘိုးပြတ်ရတယ်။ The yoke shall be destroyed because of the anointing. ဘိတ်သိမ့်ခြင်းအဖြစ်တဘိုးတွေပျက်စီးရမယ်။အာရှုရိရဲ့တဘိုးတွေအာရှုရိအင်ပါရာကသူတို့ကိုခြေလှယ်ထားတဲ့တဘိုးတွေကိုဘာအဖြစ်ပဲဖျက်ပစ်နိုင်လဲဆိုဘိတ်သိမ့်ခြင်းအဖြစ်ပဲဖျက်ပစ်နိုင်တယ်။တန်ရှင်သောဝိညာဉ်တော်ဘိတ်သိမ့်ကဒီဖိတ်သိက်ကတော့ကယ်တင်ခြင်းရတဲ့အခါမှာငါမှဝိညာဉ်တော်ရှိတယ်ကွာငါဝိညာဉ်တော်နဲ့တစိုက်ခတ်ပြီးသားကွာအဲ့လောက်မဟုတ်ဘူးအဲ့ဒီလူတွေဂျွန်းပြင်နေတာအများကြီးပဲအဲ့လူတွေတိုင်ပတ်နေတာအများကြီးအဲ့လူတွေမွေးနေတာအများကြီးပဲတကယ်ဟုတ်လားဆိုဘာမှမရှိဘူးတကယ်လည်းမဆက်ကပ်ဖိတ်သိက်လည်းမတိုးလားဖိတ်သိက်လည်းမတက်လားဒီ level နဲ့နေပြီးဒုက္ခရောက်နေတဲ့သူတွေအများကြီးပဲသူတို့ကဖိတ်သိက်အကြောင်းနားမလဲတာကျွန်တော်တို့ယုံကြည်သူတွေကခမဲတော်ဆရာသိတယ်ယေရှုခရစ်တော်သိတယ်ကယ်တင်ခြင်းသိတယ်ဒုတိယမွေးခြင်းသိတယ်တန်ရှင်တော်ဝိညာဉ်တော်ရှိတာသိတယ်ပြဿနာဘိတ်သိမ့်ခြင်းကိုနားမလည်ကြဘူးဘိတ်သိမ့်နဲ့ပတ်သက်ရင်နက်နက်နည်းနည်းလည်းမသိဘူးအလွယ်တကူလည်းမသိဘူးဘာမှမသိကြဘူးတမန်ကျမ်းစာတစ်လုံးသိချကြည့်ဘိတ်သိမ့်ခြင်းနဲ့အလုပ်လုပ်တာယေရှုတော်အသက်30ရောက်မှဘိတ်သိမ့်ရမှအမှုတော်စားဆောင်တာဘိတ်သိမ့်ကအဖြေပဲညီကောင်မောင်တို့မတို့ဟာလေလုယာအဲ့ဆို territorial commander သူတို့ရောက်လာရင်လူတွေကစင်းရဲတဲ့ဘဝကယ်လွတ်ခံရတယ်ယေရှုခရစ်တော်ကဂါလိလဲအိုင်မှာတရားဟောတယ်ပေတရုကတရားဟောပွဲတွေရဲ့အတွေ့အကြုံမရှိတဲ့သူတော့မဟုတ်တော့သူလည်းကျမ်းစာတွေသိတယ်သူလည်းတရားဟောပွဲအတွေ့အကြုံတွေရှိတယ်တစ်ချိန်လုံးငါးပဲဖမ်းပြီးဖျားချောင်းမတက်တဲ့သူတော့မဟုတ်ပေတရုဘဝမှာတရားဟောဆရာတွေအများကြီးတွေ့ပူးတယ်ဒါပေမဲ့ဒီနမိတ်လက္ခဏာကတော့ယေရှုနဲ့တွေ့မှစတွေ့တာယေရှုကတရားဟောပြီးတဲ့အခါကျေးဇူးပဲနော်ပေတရုဖျားကောင်းကြီးပေးပါစေအဲ့လိုမပြောယေရှုကပေတရုမင်းလေကိုရေနဲ့ရာရက်ကိုရွှေ့ပြီးတော့ပိုက်ခွန်ကိုချပြီးငါးတွေကိုအုပ်တယ်သူစကားနားထောင်ပြီးပစ်ချလိုက်တာငါလှေနှစ်ဆင်းနစ်လူမတက်အချားလှေကိုတော့မှအကူညီတောင်းရတယ်ဒီလောက်ကျွယ်ဝတဲ့ကျွယ်ဝခြင်းကယေရှုရောက်လာတဲ့အခါမှာအဲ့ဒီကျွယ်ဝခြင်းကလွှမ်းမိုးသွားတယ်အဲကြောင့် territorial ဝိညာဉ်နယ်နမိတ်ထဲမှာအုပ်ချုပ်သူတွေကဘလို့တွေလဲတယောက်နဲ့တယောက်ဖျားသခင်ဗိတ်သိမ့်ထားတာကြီးမတူကြဘူးအချို့တွေရောက်လာရင်ငွေကြီးတွေရောက်လာတာ hallelujah အချို့တွေရောက်လာတာ ਨੇ ဝေရခတ်တဲ့ဟာတွေပတ်စံရှင်းရခတ်မဲ့အရာတွေကလွယ်ကုန်တယ်သူတို့ရဲ့ဗိတ်သိက်ကငွေကြီးနေပေကိုတကားဖွင့်ဖို့အတွက်လွယ်တယ်သူတို့ဗိတ်သိက်ကဖခင်အဲ့အတွက်တီးတန့်ခေါ်ထားတဲ့သူတွေရှိတယ်စီးပွားရေးသမားတွေလည်းသူတို့လက်တင်စုတောင်းအဲ့ကောင်းကြီးတွေတက်လာဖို့ကအရင်လွယ်တယ်ဖခင်စကားတကယ်နားထောင်နေသူတွေပေါ့ဖျားဆန့်ကျင်တဲ့သူတွေကတော့ခတ်ဦးမှာပဲအများတန်း။ဒါမဲ့လေအဲ့ဒီဘိတ်သိမ့်တဲ့သူတွေကအဲ့ဒီလေတုထဲမှာအခွင့်အာဏာယူလာပြီးဆိုရင်ကုမ္ပဏီဖြစ်ပါစေဘာဖြစ်ပါစေအချို့တွေကကုမ္ပဏီတွေကရက်နေတယ်။ဘာဖြစ်လို့လဲ။ဘိတ်သိမ့်ခြင်းမှာအခွင့်မပေးတာ။ကိုယ့်ကိုစ조사ပြီးကိုယ့်အုံနောက်နဲ့ကိုယ်လောက်တာဒီတိုင်းခံပေါ့။တန်ရှင်းသောဝိညာဉ်တော်ဘိတ်သိမ့်အောင်မှာ submit မလုပ်ဘူး။submit မလုပ်ဘူး။
ကျွန်တော်တို့အသင်းတော်တွေအမှုတော်တွေအေးဝင်ကလေးလုပ်ငန်းတွေလုပ်တဲ့သူတော်ဗိတ်သိက်အောက်မှာ submit လုပ်ရတယ်။ဟုံးဆဲဦးဆောင်တဲ့သူတွေတော်ဗိတ်သိက်အောက်မှာ submit လုပ်ရဒီတိုင်းသွားလို့မရဘူး။တင်းရတကားလေးလုပ်ငန်းတွေစီးပွားတွေဘာကိစ္စညာကိစ္စအများကြီးပဲ။တင်းအဲ့ဒါတွေကြတော့အော်ဖျားဖိသိက်နဲ့မဆိုင်ဘူးဒါငါဘာငါငါဆက်ကက်ပြီးချမယ်ကွာ။ဗိတ်သိက်အောက်မှာ submit လုပ်တာနဲ့မလုပ်ထိုက်အဖွဲကွာတယ်။ဗိတ်သိက်အောက်မှာ submit လုပ်ထားတဲ့ကုမ္ပဏီနဲ့ဗိတ်သိက်အောက်မှာ submit မလုပ်ထားတဲ့ကုမ္ပဏီကွာတယ်။ฮาเลลูยาบาเปรซอเนโซอ่ะจี้ไปเต้ยโกจี้มาไปเต้ยออกมาสมิทหลุดท่าได้คอมพานีဆိုရင်เนโซอ่ะอ่าဒီคอมพานีတော့ตั้วမထီးเนี่ยဘန်ခရက်ตั้วလုံးငါတို့တနိုင်ငံလုံးလက်มาတိတယ်เนโซတွေอ่ะမထီးရဲ့ဆိုတော့ไปเต้ยကိုကြောက်လို့ไปเต้ยကိုสมิทหลุดท่าได้သူတွေကိုလန့်တယ်ဆိုတော့ပေတရုอ่ะသူ့လှေကိုအေးဝင်ကလေးတရားมาဆက်ကတ်ထားတာอ๋อดีเหลียวงาหยอกลาโบเยชูอ่ะจิญญาได้ค่ะงาเนี่ยเปกแกกะหนีโลไม่อยากอูปะสันเนี่ยเปกแกกะหนีโลไม่อยากหยอกกูหยอกลาดีบันอะกอนเนี่ยปะสันวินวินลาอ่ะมั้ยฮาเลลูยาเยชูอ่ะเทอริโทเรียคอมมานเดอร์ตะคาได้ไอ้กาลิเลเยเยกันตะคูลงจิญญาพี่ตางาลาพี่เยชูลาดาเนี่ยปะสันนี่วงสู่หยอกลาพี่ตะกาป่วนกုံน่ะไอ้เนเปเรียอะห่าบိတ်ไตชินအဲ့ဒါဗိတ်သိက်ချင်းအခြားလူအထွက်ကတကောင်ရဖို့ကြာပင်မဲ့တညာလုံးစ조사ဖမ်းတာတကောင်မှမရတဲ့အထိကြာပင်မဲ့ဒီကွန်မန်ဒါတွေဝင်လာပြီဆိုရင်တကားပွင့်ကုန်တော့တာဒီနေပေတွေရအေလီရှဲကမိုးမယွာလေမလာဘဲနဲ့ရေတွေအလိုလိုပြေးမယ်နိုင်ငံကအဖြေရှာမရအောင်အဲ့ဒီရေကဆယ်ထဲမှာအလိုလိုပြေးလာတယ်အဲ့ဒါလေထုကိုလွှမ်းမိုးထားတာဟာလေလုယာဟာလေလုယာဟာလေလုယာเอลียาကငါအခွင့်မရှိဘဲနဲ့မိုးမယွာနဲ့နှင်းမကြနဲ့လို့ပြောလိုက်တယ်။ယာတိဥဒုရောင်သွားကင်နာလိုက်တာ။တခါတည်းအပြက်ကျင်ကြတာ။မိုးလည်းမယွာတော့နှင်းလည်းမကြတော့အကုန်လုံးချွေးထွက်ပူအိုက်ရက်ခက်ရစိတ်ညစ်ရနေရလည်းပူအစားခေါင်းပစိုက်ပျိုးရမအောင်မြင်စားစရာအစားအစာမရှိရေရမရှိအဲ့ဒါတော့เอลีရှေကပြောလိုက်တယ်ဒီရစ်ပလင်ပေါ်ရေလောင်းတယ်ရေမှမရှိတာဘယ်ရရေနဲ့လောင်းအောင်မလဲ။ဟာလေလုယာဘုရားသခင်ကတင့်မှာမရှိတာတွေရှိလာခြင်းရင်တင့်မှာနောက်ဆုံးကြံတဲ့လက်ကြံကိုဘုရားရဲ့ရစ်ပလင်ပေါ်မှာလောင်းပလိုက်ဖို့လိုတယ်။ရစ်ပလင်ပေါ်မှာရေလောင်းချတဲ့ချိန်ကောင်းကင်ကရေပြန်ဖွင့်ပေးတယ်ဘုရား။ဟာလေလုယာ။ဟာလေလုယာ။တို့လိုချင်တာရေ။ဒါကြောင့်တို့ကရေကိုမျိုးစေ့ကျဲရတယ်။ရေကိုမျိုးစေ့ကျဲတယ်ရေကိုရစ်ပလင်ပေါ်မှာကျဲတယ်။ကျွန်တော်ကဝိညာဉ်နဲ့နမိတ်ကိုနားလဲတယ်။ငွေကြီးမှာကားနဲ့ပတ်သက်ပြီးကောင်းကြီးလို့ချင်းကားနဲ့ပတ်သက်ပြီးမျိုးစေ့ကျဲရတယ်။အိမ်နဲ့ပတ်သက်ပြီးကောင်းကြီးလို့ချင်းရင်အိမ်နဲ့ပတ်သက်ပြီးမျိုးစေ့ကြရအဲ့ဒါအားလုံးကမိုးရွာတာနဲ့အတူတူပဲတကားပိတ်ထားတာအဲ့ဒါကိုပြန်ဖွင့်နိုင်တာရစ်ပလင်ပေါ်မှာဘာလောင်းလဲနဲ့ဆိုင်တယ်ရစ်ပလင်ပေါ်မှာထင်းမဲလာလောင်းရင်ထင်းမဲသိမ့်ရမှာရစ်ပလင်ပေါ်မှာရေလာလောင်းတဲ့အတွက်ဘုရားရေပြန်ရွာပေးတယ်ဟာလေလုယာအချို့တွေကအဲ့ဒါကြီးမလောင်းစိတ်လည်းဝင်စားစူကြီးပဲတောင်းတာဒီနေ့ဒီလည်းအဖြေမရအောင်ဘယ်တော့မှလည်းရမှာမဟုတ်ရချင်းရစ်ပလင်ပေါ်မှာမျိုးစေ့လာကြရတယ်ဟာလေလုယာဘုရားသခင်ကိုမျိုးစီကျေးရတယ်ဘုရားသခင်နိုင်ငံတော်မှာစိုက်ပျိုးရတယ်လာကာဘာစီကာထာလာပါယဟာလေလုယာဟာလေလုယာဒါကြောင့်အေလီယာကဟေးမိုးပြန်ရွာမယ်လို့ပြောရင်ယာတိဥဒုပြောင်းသွားတယ်မိုးပြန်ရွာတယ်မိုးတိမ်တွေရောက်လာတယ်မိုးပြန်ရွာချပေးတယ်ဒါဟာဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်သူတွေဒီဗိတ်သိက်ကတော့ရှားပါတယ်ဒါပေမဲ့ဒီဗိတ်သိက်ကလည်းစာငန့်ရရနိုင်တယ်ရှမွေလပရောဖက်သူကိုယ်တိုင်းပရောဖက်သူကိုယ်တိုင်းကဒီ prophetic နေနမိတ်ကိုအုပ်ချုပ်သူကြောင့်ရှမွေလရှိတဲ့ယွာတွေပဲလာတာအားလုံးက prophet ဖြစ်ကုန်တာဒါဝိတ်ကိုလာဖမ်းတဲ့သူတော်မှရှမွေလရှိတဲ့ယွာတွေမှာ prophet ဖြစ်သွားတယ် prophet ပဲပြုတ်ကုန်တာရှမွေလလိုဒေါသထွက်တဲ့သူတော်မှ prophet ပြုတ်လာတယ်ဘာဖြစ်လို့လဲလေဒုတစ်ခုလုံးကို तू ကချဲ့လေအုပ်ချုပ်ထားတာအဲ့ဒီဗိတ်သိက်သူတို့ဝင်လာရင် prophet သူ့ယေရှုတွေကအလုလုဖို့လွယ်တယ်အချို့မှာယူပါယုံရဖို့ခက်ပရောဖက်ပြုနိုင်ဖို့ခက်အဲ့တကယ်ဖျားအဲ့ဒီနေပယ်မှာဗိတ်သိက်တဲ့သူရှိလာအဲ့ဒီပဝင်းကျင်လေထုထဲမှာနေတာနဲ့တော့အဲ့ဒါကလွှမ်းမိုးတယ်အဲ့ဒါကူးဆက်တယ်အဲ့ရှမွေလာကပြောတာမင်းဒီကနေပြန်ရင်နဲ့ပရောဖက်ပြုလိုက်မယ်လို့အခြားနာတော်သူဖြစ်လိုက်မယ်ဘာဖြစ်လို့လဲဗိတ်သိက်ကမနေဘူး तू နဲ့ထိခဲ့တာဒီဗိတ်သိက်ကတကားမပွင့်မဲမနေဘူးတကားပွင့်တယ်မင်းဘယင်လဲဖြစ်မယ်နော်တဲ့ကြည့်ဘယင်မှာဖြစ်လာတယ်ဒီနေပယ်တွေကတကားပွင့်ဖို့လွယ်လွယ်လေးဖြစ်လာတယ်အဲ့ဒါဘာကြောင့်လဲဆိုတော့ဘိတ်သိက်ချင်းရဲ့အောက်မှာရှိလို့တန်ရှင်းသောဝိညာဉ်တော်ဘိတ်သိက်ကအရာခက်သိန်းကိုတကားဖွင့်သောအရာဖြစ်ပါတယ်။ဒါဆိုရင်ဒီဘိတ်သိက်ချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘလို့ရလာအောင်လုပ်မလဲ။ဒီလေတုထဲမှာဘိတ်သိက်တည်သွားဖို့အတွက်ဘလို့လုပ်ကြမလဲ။
Oba de dong ema bringing the dao de ka. Tawi got tide, but winging on it the dim janjari. Oba de dong ema bringing the da cola tuatara. So it don't la tuatara, yakuze. Oba de dong the ain lone, ain do ain dane, sheet them ya, gongi pitted. Oba de dong make on it that amo, ain do ain dari gongi that. Ain do ain damo, ema sheet them ya alo. Pisidid on my yap bozas of zigila. Pisid on chingle. Oba de don't aim my shida and a machida quarry. Oba de don't aim my bringing the tashida and a machida quarry. Bringing the damalagin no one nit owns any day, Madota. Have a bringing the dayo lad at don't lag up young landed. Quality the chingle, na aima. Looted on my sad out of the piano. Hallelujah. Arabalezo. Deep bringing the da tailare lead with it. ဒီတိုင်းပဲပိတ်တိတ်ကဖျားလူတွေဖျားသခင်ပိတ်တိတ်တဲ့ဖျားလူတွေဟာသူတို့ရောက်လာရင်ဝိညာဉ်နဲ့နမိတ်တွေတကားပွင့်တယ်အချို့လူတွေသူတို့ရောက်လာရင်အနာကျင်းကျင်းနေပို့ဖြစ်တယ်အရင်တော့အကြာကြီးမပြောင်းနိုင်တဲ့လူတွေကသူတို့ရောက်လာရင်အဲ့လေတူတွေမှာအနာတွေကပျောက်ဖို့လွယ်လာတယ်တကူတကဆူတောင်းလို့မဟုတ်ဘူးသူတို့ရှင်ခြေချရင်အိမ်မြို့မှာကောင်းကြီးဖြစ်တယ်ပီတာဝက်ကနာဆိုတဲ့ဆရာရှိတယ်
မတိုက်ရဲတယ်ဘာဖြစ်ဆိုတော့ကောင်းကင်နဲ့နမိတ်မှာရှိတဲ့နတ်ဆိုးတွေကသူ့ကိုပဲကြောက်တာကျွန်တော်အဲ့ဖခင်ကဗိတ်သိက်ထားတာရှိရနော်ကျန်တဲ့သူတွေရောဖခင်သားသမီးတွေကိုမကြောက်ဘူးလားတော့အဲ့လိုတော့မဟုတ်ဘူးဒါပေမဲ့နတ်ဆိုးတွေကဒီဖခင်လူတွေလာမှလွယ်လွယ်နဲ့ပြေးတာကွာတယ်ကွာတယ်ဟာလေလုယာယေရှုမလာခင်တော့ဗတ္တိဇံဆရာယောဟန်ရှိတာပဲဗိတ်သိက်ရှိတာပဲဒါပေမဲ့နတ်ဆိုးတွေမပြေးဘူးယေရှုရောက်လာတော့ချက်ချင်းလစ်ကုန်တာနတ်ဆိုးတွေကမနေရဲဘူးအိမ်မြို့ထဲမှာဘာကွာသွားတာလဲတန်ရှင်းသောဝိညာဉ်တော်ဗိတ်သိက်ကွာသွားတာကျပိတာဝကနာလာပြီဆိုရင်အဲ့မှာဝိညာဉ်တိုက်ပွဲတွေကအောင်းတယ်အဲ့မျိုးတွေကအရင်တုန်းကယုံကြည်သူနဲတာနဲ့ယုံကြည်သူတွေများလာတယ်အဲ့မျိုးတွေရွာတွေကမျိုးလုံးကျွတ်နိုးထမှုတွေဖြစ်လာအေးဝင်ကလေးခရုစိတ်တွေကသူတို့ဝင်လာပြီဆိုခရုစိတ်တွေလောက်ရတာလွယ်လာတယ်ခရုစိတ်တွေလောက်တဲ့အခါမှာလဲလူအများကြီးစုဝေးလာတယ်နမိတ်လက္ခဏာတွေလည်းဖြစ်ဖို့လွယ်လာဘာလဲသူတို့ဘာလာလောက်တာလဲသူတို့ကခြေပဲလာချသွားတာကွာတယ်အဲ့ဒါကွန်မန်ဒါဗိတ်သိက်ဖြစ်တယ် territorial commander anointing အဲ့ဒီဗိတ်သိက်ဒါကြောင့်ဆရာကြီး John Arnold John Arnold ကိုလူတွေကအသင်းတော်ကြီးထွားခြင်းလေဆိုရင် John Arnold ကိုအသင်းတော်မှာခြေလာချခိုင်းရတယ်။ John Arnold လာနင်းတဲ့အသင်းတော်တွေက mega church တွေဖြစ်ကုန်တယ်။အရင်တော့ mega church ဖြစ်ဖို့မနေပြုစုရတာခတ်တယ်။ဒါပေမဲ့ဖခင်ဒီနေပယ်ကိုတကားဖွင့်တဲ့သူတွေရှိတယ်။သူတို့ရောက်လာရင်တကားတွေကလွယ်လွယ်နဲ့ပွင့်တယ်။ hallelujah hallelujah ။ကြောင့်အချို့ prophet နေပယ်မှာတကားလွယ်လွယ်နဲ့ပွင့်တယ်။ဆရာကြီး Bishop Bill Harmon ဆိုတာ prophetic နေပယ်ကျန်တဲ့သူတွေလည်း training တွေဖွင့်တာပဲသူလည်း training ဖွင့်တာအမေ तू training မှာကြောက် prophet တွေကြီးပဲထွက်လာဘာဖြစ်လို့လဲ तू အပေါ်မှာဘုရားအဲ့ဒီဖိတ်သိမ့်ထားတာ तू နဲ့ ठी တွေ့တဲ့မြာ prophet ပြုတ်တက်လာ तू ဝိညာဉ်သားသမီးတွေက prophet ဆူကျေးဇူးမှာအရန်ထက်လာတယ်ရှမွေလနဲ့ ठी တွေ့တဲ့သူတွေက prophet ပြုတ်နိုင်တယ်လို့ပဲဒါကြောင့်ဒါဝိတ်က prophet ပြုတ်နိုင်မှာပေါ့ခေါ်တာကဘယင်အမေဘာလို့ prophet ပြုတ်နိုင်လဲ prophet နဲ့တွေ့ခဲ့လို့ prophet ဖိတ်သိမ့်ရှိတဲ့သူအောက်မှာဝိညာဉ်သားသမီးအနေနဲ့ဝင်ခံခဲ့လို့ဒီနယ်ပယ်တွေကသူတို့အတွက်တကားပွင့်နေတယ်ခေါ်တာက prophet နေရာမှာမခေါ်ပင်မဲ့ prophetic အားဖြစ်တယ် calling ကတော့ king ဖြစ်တယ်အမေသွားတဲ့ lifestyle က prophetic lifestyle ရေးလဲ prophesy လုပ်တာသူရေးတဲ့စာလံတချင်းတွေက prophetic စောင်းနေပြီပဲယေရှုကြွလာမဲ့အကြောင်းတွေပဲအယံကို prophetic မှာမြင့်တယ်ဘာဖြစ်လို့လဲဒီ prophet အောက်မှာဆက်ခဲ့ခဲ့လို့ prophetic နယ်ပယ်ကြီးကတကားပွင့်သွားတယ်Hallelujah hallelujah hallelujah ဒီဗိတ်သိက်တွေသင်ရနိုင်တယ်သင်တတ်တာမှာအဲ့ဒါရလာရင်အချို့ခတ်တာတွေကလွယ်လာလိမ့်မယ်ဝိညာဉ်နယ်နမိတ်ကသင်တို့တုံ့ပြန်လာမယ် spiritual reaction လို့ခေါ်တယ်ဝိညာဉ်နယ်ပဲကသင်တို့ကို react လုပ်လာလိမ့်မယ်ပြန်တုံ့ပြန်လာမယ်သူတို့ကြောက်ရင်ကြောက်ချောင်းပြလာမယ်ဒါကြောင့်ကြည့်ယေရှုခရစ်တော်ဂါထရပြူသွားတယ်လမ်းမှာမုန်တိုင်းတိုက်တယ်အဲ့ဒါ spiritual reaction ဝိညာဉ်နယ်နမိတ်ကချက်ချင်းတုံ့ပြန်လာသူတော့အလားခံလို့မဖြစ်ဘူးသူတို့သိတယ်ဒါယေရှုလာရင်လေတုပြောင်းတော့မယ်။နတ်ဆိုးတွေထွက်သွားတော့မယ်။ဂါဒရပြီမှာအကြီးဆုံးနဲ့ပြေးတော့မယ်။သိတယ်နတ်ဆိုးတွေ။သူတို့ကလည်းအဲ့ဒီဗိတ်သိက်ကိုတည်ဆောင်းတာ ਉ ။ဟာလေလုယာကျွန်တော်လည်းဒီနေ့တင်မာမှာပါဝင်နေတဲ့သူတွေပေါ်မှာကြီးညာတယ်။ငွေကြီးဆိုင်ရာနေပယ်တွေပြောင်းလဲတော့မယ်။ငွေကြီးအခြေအနေတွေပြောင်းလဲတော့မယ်။ငွေကြီးမှာတိုးပွားခြင်းတွေနေရာယူလာတော့မယ်။ငွေကြီးမှာရဖို့ကြက်တဲနေတဲ့သူတွေရဲ့ဘဝလွယ်လွယ်နဲ့ကောင်းကြီးမင်္ဂလာစီးဆင်းလာတော့မယ်။ဟာလေလုယာဒီနေပယ်ကိုကျွန်တော်ကြီးညာတယ်။ဒီနေပယ်ကိုကောင်းကြီးပေးတယ်မာခာထာရဘာဟာဆာယာရှာခာထာလာဘာဟင်ဒါလာဘာဟာဆာတာလေခန္ဒါလာဘာရှန်တာလာဘာယာ
ဖျားရှင်တင့်ကိုဒီနေ့မှာတကားဖွင့်ပေးမယ်ဘာကြောင့်လဲဆိုတော့တင်အဲ့ဒီလေတုတွေရောက်လာလို့တင်ဖျားသခင်ရဲ့မျက်မှောက်တော်ဒီနှုတ်ကပတ်တော်ဖျားဗိတ်သိက်တဲ့သူတွေရဲ့အစည်းအဝေးမှာလာ join ခြင်းကိုကဗိတ်သိက်ကူးဆက်ပြီးသားကျွန်တော်မလေးရှားနိုင်ငံမှာတရားဟောပွဲတွေအများကြီးယူသွားခဲ့ကျွန်တော်အသက်လူငယ်ဘဝမှာတချို့လူတွေပြင်းပြီးမသွားအောင်သွားတော့ဆူတောင်းခံမှာမဟုတ်လို့လားသွားတော့အိတ်ဆရာနဲ့နှစ်ယောက်တည်းတွေ့ရမှာတွေ့ခွင့်ရအောင်ကိုကဘာမို့လို့လဲငါတို့သွားတော့အိတ်ဆရာကိုကျွန်တော်တို့လည်းသွားရင်တောင်မှကျဲဆရာမျိုးစေ့မရှိဘူးသွားရမယ်လမ်းစိတ်တောင်အနိုင်နိုင်ဖြစ်တယ်ဒါပေမဲ့ငါအဲ့လေတူတဲကိုရောက်အောင်သွားမယ်မဲ့မျိုးစေ့ကျဲနိုင်တဲ့နေ့မှာတော့ကျဲပြီဒီတိုင်းမသွားဘူးဒါကြောင့်မလို့ရှောလူကငယ်သားကိုပြောတယ်ငါတို့ရှမွေလာကိုသွားတွေ့ရင်တဲ့သူ့ငါတို့သွားတွေ့တာအတွက်ငါတို့ဘဲအလှူကိုလှူရမလဲသူတို့သိတယ်ဒါမျိုးစေ့ကျဲရဆိုတာသိတယ်မဲ့ကျွန်တော်တို့အတိကအဲ့တုန်းကဘာမှပေးစရာမရှိတာ။သွားမယ်လမ်းစိတ်တောင်မနေစက်ကတ်တာ။ဒါမှရအောင်သွားတယ်။လူတွေကအကြောင်းပြချက်အမျိုးမျိုးနဲ့ဟိုရောက်ရင်နေရာရမှာလားရှေ့ဆုံးတန်းရမှာလား။ဟိုဘေးမှမရအောင်ကျွန်တော်ခေါ်သွားတာအကုန်လုံးအပြင်မှာနေရတယ်။ projector နဲ့ကြည့်ရတယ်။ကိုကစာငတ်ပြီးကြည့်သူတို့ကမအောင်နိုင်။ကိုကတကားလေးတေးသေးလေးဖွင့်အောင်မအဲ့ခမ်းမာတယ်ဝင်ဖို့ချောင်းပြီးဝင်တာ။ကျွန်တော်စာငတ်ခဲ့တာဒီအားလုံးဖျားရှင်မြင်တယ်။အဲ့ဒီဖိတ်သိက်ခြင်းကိုယူသွက်ခဲ့တယ်။အဲ့ဒီဖိတ်သိက်ကိုစာငတ်တဲ့အခါပြားတကံပေးတယ်။ကျောင်းကျန်းစာကကျွန်တော်တို့အားလုံးအတူတူကကြည့်စေချင်တယ်။ဘယ်မှာလဲဆိုတစ်ကောအခန်းကြီး14ကိုကြည့်စေချင်တယ်။တစ်ကောအခန်းကြီး14တစ်ကော14အငယ်1မှာချစ်ချင်းမေတ္တာကိုမိအောင်လိုက်ကြလော့။ဝိညာဉ်စုကျေးဇူးတို့ကိုအလွန်အလိုရှိသည်တွင်ပရောဖက်ပြုရသောအခွင့်ကိုတာ၍လိုချင်သောစိတ်ရှိကြလော့။ဝိညာဉ်စုကျေးဇူးတွေအများကြီးတဲမှာတဲ့။လိုချင်ရင်တဲ့Prophet ဆုကျေးဇူးကိုတာ၍လိုချင်ကြလောတဲ့ကျန်တဲ့ဟာတွေကိုမလိုချင်တဲ့လို့မပြောတော့ Prophet ဆုကျေးဇူးကိုပိုလိုချင်ကြပါအတိတ်ပေကပိုလိုချင်ရင်ရတယ်ဆိုတာပေါ်လူကတီးလို့အတိတ်ပေကဗိတ်သိက်ချင်းဆိုတာကျွန်တော်တို့စာငတ်လို့ရတယ်ဗိတ်သိက်ချင်းဆိုတာကျွန်တော်တို့စာငတ်မှုကိုမြင့်တင်ခြင်းအဖြစ်ရနိုင်တယ်ဆိုတာကိုပြောချင်တာအလိုရှိကြပါဆိုတာဖိတ်သိက်ခြင်းကမတော်တဆရောက်လာတာမဟုတ်ဘူး။တန်ရှင်သောဝိညာဉ်တော်ဆုကျေးဇူးတွေကမတော်တဆအလကားရောက်လာမဟုတ်ဘူး။အလိုရှိပါဆိုတဲ့သဘောကကျွန်တော်တို့ဘက်ကပြင်းပြတဲ့စိတ်ရှိရမယ်။ဖိတ်သိက်နဲ့ပတ်သက်ပြီးတော့။တာမန်လေးပဲလား။တန်ရှင်သောဝိညာဉ်တော်ရှိရုံဆိုပြီးတော့ကျမ်းပိုက်ကလေးနဲ့ပြယုံလောက်လား။တင်ကျမ်းပိုက်ပဲပြတာရှင်လူကပြစရာမရှိဘူး။ငါကျွယ်ဝတယ်ဘယ်မှလဲ။အိုးခရစ်တော်စင်ရခံခြင်းရပြီငါတို့ကျွယ်ဝတယ်။ကျမ်းပိုက်ပဲပြအဲ့ဒါတော့ကျမ်းပိုက်အလွတ်မရ။လူကပြစရာမရှိဘူးခုနဖတ်တော့ကျမ်းပိုက်ကအမှန်ကန်လူကကြသူများရှိရာကတ်နေရဟာမဟုတ်ဘူးကျွန်တော်တို့ဘဝမှာကိုကပြစရာရှိရမယ်ဒီအတိုင်းပဲတန်ရှင်သောဝိညာဉ်တော်စုကျေးစုတွေမှာတဲ့ပရောဖက်ပြုနိုင်မို့ပိုအလိုရှိပါဘုရားကပိုစာငတ်ခိုင်းတယ်ဒါဆိုရင်စုကျေးစုတွေအားလုံးတော့ဘုရားအသင်းကိုပေးနိုင်တယ်မင်းသင်လိုချင်လုံးတဲ့ဟာနဲ့ပတ်သက်ရင်တော့သင်ဘက်ကဆန္ဒပြင်းပြရတယ်ပြင်းပြရင်စုကျေးဇူးရနိုင်တယ်ဆိုတာပေါ်လူကရှင်းပြနေတယ်ဟာလေလုယာတာ၍အလိုရှိပါတာ၍လိုချင်သောစိတ်ရှိကြလို့လိုချင်သောစိတ်ရှိကြလို့လိုချင်သောစိတ်ရှိုံနဲ့မရနိုင်ဘူးဆိုပေါ်လူမပြောတော့လိုချင်သောစိတ်ရှိရနိုင်တယ်လို့ပေါ်လူကဒါကြောင့်ပြောနေတာဟာလေလုယာဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မွတ်တော်သူတို့ဒီမင်္ဂလာရှိတယ်အเจ้าမူကထိုသူတို့ဒီဝါပြောခြင်းတို့ရရကြလက်တကြီးစာငတ်ရမယ်တဲ့ဖခင်ပြောထားပြီးသားအာမင်ဒါကြောင့်ဒီစုဂျေစုကကျွန်တော်တို့စာငတ်ရတယ်ဒီဘိသိက်ခြင်းဟာကျောင်းဒီနေပယ်တွေကိုကျွန်တော်လေးစာအုပ်တွေအတကုံဖတ်အဲ့ဒီနေပယ်တွေကိုအရန်လေ့လာအဲ့ဒီနေပယ်မှာအသက်ရှင်တဲ့ဖခင်လူတွေရဲ့အကြောင်းလေ့လာလိုက်ကြည့်ကျမ်းစာဥမှာယေရှုဘလို့လှုပ်လဲယေရှုဘလို့ပရောဖက်ပြုလဲယေရှုဘလို့အနာငင်းငင်းလှုပ်လဲကြည့်သူတို့ရဲ့ဒီနယ်နမိတ်ကိုသူတို့ဘလို့အုပ်ချုပ်တယ်လဲဘလို့ခြေလဲတဲ့ယေရှုကနေကြည့်တယ်တမန်ကျမ်းစာကနေလေ့လာတယ်အပြင်လောကတွေမှာဒီနယ်ပယ်မှာသွားလာနေတဲ့ဖျားလူတွေကိုကြည့်တယ်သူတို့ရှိမှဆူတောင်းခံတယ်သူတို့ပွဲတွေသွားအယံယူသူစာငတ်စာငတ်စာငတ်ရင်းနဲ့ဘဝမှာကိုယ်လက်ရောက်လာတယ်ဟာလေလုယာကိုယ်လက်ရောက်လာတယ်ဒါဟာစာငတ်မှုနဲ့ဆိုင်တယ်ချို့တွေမှာပြင်းပြမှုမရှိအယံပြင်းကြတယ်ချို့ပုံမှန်ပဲဘဝမှာအနောက်နှစ်နှစ်သုံးနှစ်အတွင်းဘာဖြစ်လာမလဲဘာဖြစ်လာအောင်စက်ကက်မယ်ဆိုတာအဲ့စိတ်လည်းမရှိဘူးဒီတိုင်းပဲပုံမှန်လေးပဲဘဝမှာစိတ်ဆိုးလိုက်စိတ်ကောက်လိုက်ပြန်ချောလိုက်ပြန်ကောင်းသွားလိုက်အေးစစ်စစ်ပဲတို့ဘဝတာယာနေတယ်ကျွန်တော်ဘဝမှာတော့အဲ့လိုမရဘူးဟာလေလုယာအဲ့လိုစိတ်ဆိုးနေဖို့ဟိုတယောက်ကိုမကြည်မနှက်ဖြစ်နေဖို့အချိန်မရှိဘူးဘဝမှာငါ
ကောင်းကြီးရမှာဖြစ်မယ်ငါတိုးတက်မှာဖြစ်မယ်ငါ territorial commander ဖြစ်တယ်ငါစက်ကမယ်ပြင်းပြမှုတွေနဲ့တွားရတယ်တင်းတတာပြင်းပြမှုတွေနဲ့တွားဖို့အတွက်ဒီနေ့ဆုံးဖြတ်ချက်ချပါတောက်လောင်မှုတွေနဲ့ပေါ်လူကပြေးရတော့လမ်းအသကုံပြေးလုံးလို့ဘေးရလူတွေဘာပြောလဲတော့မကြားလိုက်ဘူးပန်းဝင်ဖို့အတွက်အာယုံဆိုင်နေလို့ဟာလေလုယာတဲ့အာယုံအရန်ဆိုင်ပါဘိတ်သိမ့်ခြင်းအတွက်အာယုံဆိုင်ပါဒီတကူဘိတ်သိမ့်တဲ့လေထုတွေကိုအပြောင်းလဲလွတ်ပြစ်တဲ့ဘိတ်သိမ့်မျိုးသွားပါကျွန်တော်တို့ဘက်ကစာငတ်ရမယ်နှစ်တစ်ချက်ဘယ်လိုဘိတ်သိမ့်တက်လာနိုင်တယ်လဲနံပါတ်နှစ်အချက်ကတော့ကျွန်တော်တို့အဲ့ဒီဘိတ်သိမ့်နဲ့သွားနေတဲ့သူတွေကို honor လုပ်ရတယ်honor လုပ်တယ်ဆိုတဲ့အခါမှာနံပါတ်1တစ်ချက်ကအတိအမှတ်ပြုရမယ်။သူ့မှာအဲ့ဒီဘိတ်သိမ့်ရှိတယ်ဆိုတာ။ယေရှုမှာအဲ့ဒီဘိတ်သိမ့်ရှိတယ်ဆိုတာကိုနာဇရက်မြို့သားတွေကအတိအမှတ်မပြု။လက်သမားပဲအတိအမှတ်ပြုတာ။ဒါ anointed man မခေါ်ပါနဲ့တဲ့။သူငါတို့မြို့ငါတို့ယွာတယောက်ပါငငယ်တော့လက်သမားလုပ်တဲ့အိမ်မှာဟိုတလောကတန်လာရိုက်သွားတယ်တယောက်မလား။မှတ်မိပါသေး။အဲ့တုန်းကစကားအေးအေးလေးနဲ့ပါ။လူတွေကအတိအမှတ်မပြု။ anointed man လို့အတိအမှတ်ပြပြု။အချို့လူတွေမနှိမ်ချနိုင်ဘူး။ဖျားသုံးနေတဲ့သူတယောက်တကယ်ဝန်မခံမေးနိုင်ဘူးသူတို့ဘဝမှာဒီလူအားနေချက်တွေကိုလိုက်ရှာပြီးလိုက်ဖွာဖို့ပဲစဉ်းစားတော့ဘဝဘယ်တော့မှအဲ့ဒီဘိတ်တွေကသူတို့ဘုံမရောက်လာကြောင်းမလို့ honor ဂုံပြုလေးစားခြင်းအဲ့လူတွေကအဲ့ဘိတ်တွေကူးဆက်တယ်ဒါကြောင့်ကျွန်တော်လဲဝင်ငားခဲ့ဘူးတယ်မထီမဲ့မြင်ပြုသောသူတွေရဲ့အစည်းအဝေးမှာမထိုင်နဲ့အထင်မြင်သေးတဲ့ဇာတ်တွေပဲပြောတတ်တဲ့သူတွေနဲ့မပေါင်းနဲ့ဖျားအစည်းအဝေးမထိုင်နဲ့ဆိုတော့အဲ့လူတွေကအစည်းအဝေးကိုလှုပ်တာဟိုလူကဟိုလူကမကောင်းကြောင်းဒီလူကလူရောအထင်သေးအမြင်သေးတို့မှအပြည့်ရှိတယ်သူဘိတ်တိုက်တယ်နော်အဲဘိတ်တာဘိတ်တိုက်တာပါကွာဒါပဲအနောက်ကအထင်သေးတဲ့ဟာနှစ်နာရီအရှိကဘိတ်တာဘိတ်တိုက်တာပါကွာဆိုတာနှစ်မိနစ်တောင်မပြည့်ဘူးပြောတာအနောက်ကနှစ်နာရီလောက်အဲ့ဒီလူတွေကမတိုးမကောင်းစားဘူးဒီဘဝဒီအခြေအနေမှာပဲတန့်သွားတယ်ဒါပေမဲ့လူတွေကိုကောင်းကြီးပေးတတ်တဲ့သူတွေလူတွေကိုထင်ကြီးပေးနိုင်တဲ့သူတွေဂုံပြုတ်ပေးနိုင်တဲ့သူတွေလေးစားပေးနိုင်တဲ့သူတွေအဲ့လူတွေရဲ့မြို့ရွာတွေကကောင်းကြီးဖြစ်တယ်အဲ့လူတွေကကောင်းကြီးတတ်တယ်ယေရှုခရစ်တော်နာဇရက်မြို့ကိုသွားနာဇရက်မြို့မှာယေရှုကပြောတယ်နာဇရက်ကသူတွေကိုတခါလေးဆုံးမတယ်ပရောဖက်ကတဲ့မိမိနေရင်အရက်ကလွယ်ပြီးကျန်တဲ့နေရာမှာမျက်နှာသာရတယ်ဟာထိုသူတို့ဆိုတယ်တဲ့အဲ့အထင်မကြီးတဲ့သူတွေတခါလေးတောင်ပြောခဲ့လိုက်တာမင်းတို့သာအထင်သေးရတယ်ဟိုဘက်မြို့မှာဆိုအဲ့လိုမဆက်ဆံအောင်လေတော့တခါလေးပြောတာဟာလေလုယာမင်းတို့အဲ့လိုဆက်ဆံနိုင်ငါနှိမ့်သွားလို့မဟုတ်ဘူးလေငါဟိုဘက်ငါကပီတာတောင်သွားရင်လည်းငါရုပ်မှတ်မိကြတယ်အားလုံးကငါလာပြီးသွားနဲ့မျက်နှာမှတ်မိတာနဲ့တရွာလုံးသွားခေါ်လာတာအဝိကလေးပဲလာတုတ်ခိုင်းတာအောက်မှာအမှန်ကန်ကြီးအိမ်ပြန်လာရင်အိမ်ရလူတွေအထင်မကြီးဘူးနာဇရက်ကအဖွဲတွေအထင်မကြီးကြအောင်အဲ့မြို့မှာနမိတ်လက္ခဏာမလုပ်ဘူးလေယေရှုကအဲ့မြို့မှာထူးဆန်းတဲ့နမိတ်လက္ခဏာတွေမပြဘူးလေအဲ့လူတွေကနေနိုင်ရင်ကောင်းကြီးရှုံးတယ်ဘာကြောင့်ဗိတ်သိမ့်မရလဲအထင်မကြီးတတ်လို့မလေးစားလို့dishonor သမားတွေအဲ့လူတွေကမတက်လာဘူးဘိတ်သိမ်ပထမချက်စာငတ်ရမယ်ဒုတိယချက်ကတော့ကျွန်တော်လေးစားတတ်ရမယ်အတိအမှတ်ပြုရမယ်ဒီဘိတ်သိမ်ကိုကျွန်တော်တတိယချက်ကတော့ submit လုပ်တတ်ရမယ်အဲ့ဒီဘိတ်သိမ်ချင်းအောက်မှာဝန်ခံတတ်ရတယ်သင်ဘာလုပ်နေလဲသင်လုပ်ငန်းပဲလုပ်ဘာပဲလုပ်သင်ရဲ့နေရာပတ်ဝန်းကျင်မှာအဲ့ဒါကြီးလွှမ်းမိုးလာခြင်းသင်အဲ့ဒါကို submit လုပ်လိုက်အချို့က submit မလုပ်ဘူးအချို့ကတဘွာလုံးမပြေးသေးဘူးချို့အပိုင်းလေးတွေပဲ submit လုပ်တာတကယ် submit မလုပ်ဘိတ်သိမ့်ချင်းကိုတကယ် submit မလုပ်ဘူးကျွန်တော်တို့မတိုးတက်ဘူးဘိတ်သိမ့်ချင်းကိုတရာရာခိုင်နှုန်း submit လုပ်ထားတဲ့သူ ਨੇ ဘိတ်သိမ့်ချင်းကို200ခိုင်နှုန်းလောက်ပဲ submit လုပ်တဲ့သူကလေကွာတော့ကွာသွားမှာအရန်ကွာသွားလိမ့်မယ်98ခိုင်နှုန်းကတင်ရဆရာကြီးပဲရှင်ဘရင်တွေကဘိတ်သိမ့်ချင်းအောက်မှာတမဟောင်းကာလမှာဖျားလူတွေရှိမှလာဝင်ခံတဲ့က 100% submit လုပ်တာတိုင်းပြည်ကိစ္စပဲသူတို့ဖြည့်ရှင်းဖို့မဟုတ်ဘူးသူကဖျားလူသူ့ဘိတ်သိအောင်မှာငါတို့ဝင်ခံထားတယ်အဲ့ခါမှာတိတာတယ်အပြောင်းလဲတွေဖြစ်တယ်မဟုတ်ဆိုးမအကျွေးကိစ္စတော့မှဖျားလူဒီဖျားလူရဲ့ဘိတ်သိနဲ့ဒီရွေးချယ်ရမယ်အဲ့ဒီဘိတ်သိအောင်မှာဝင်ခံပြီးဖြည့်ရှင်းမယ်ဝင်ခံတာလေဝင်ခံတတ်ဖို့လိုတာပေါ့နော်အကျွေးချယ်ဖို့ဆိုတော့အဲ့ကိစ္စဆိုတော့ဝင်ခံမယ်အမေအချို့ကဘလို့ဝင်ခံရလဲ submit ဘလို့လုပ်လဲသူတို့နားမလဲဘူး submit လုပ်ရမယ်ကျွန်တော်တို့ဝန်ခံခြင်းအဲ့အောက်မှာကျွန်တော်တို့စက်ကပ်လိုက်ခြင်း hallelujah hallelujah la ka ba shi ka ya ဒီနေ့နားထောင်နေတဲ့သူများသင်ဘယ်နယ်ပယ်တွေမှာ breakthrough လုပ်နေလဲသင်ဘုရားသခင်ရဲ့ဘိတ်သိက် territorial commander တွေအောက်မှာစက်ကပ်ပါ
ไอ้ที่เนเปมาพยองเลยดิพี่แม่พยากาลีโชคเกี่ยวกับเรื่องตู้เย่เจเนอเรียลพี่เชื่อมุขันอะไรเต็มตัวมันเลวเนี่ยฉันเอาคุณอาเปียวตัวไปเต็มเอาจีทว่าไม่เกี่ยวกับพยาเจเนอเรียลฉันเอาตียันเนียงไข่หนาเนี่ยเต็มเซนเนี่ยเลวดานเนี่ยมาดูกว่าเลยแต่ยาลงโจ้าพันอะไรพยาตะขี้เย่ไปติดทาร์เรคริตโตกูได้ง่ะพี่เนี่ยอยากจะกูช่วยบีไปกูชาบิงอาริโอตะคอนเนี่ยยังกว่าเลยตะมินเนี่ยตียักกว่าเลยแต่ยาลงเนี่ยตะมินเนี่ยยังกว่าเลยตะมินเนี่ยเทนงาริอะอ้ายตู้ล่ะบากว่าตัวเลยไปเตยฉิงอ่ะกว่าตัวล่ะพี่ฮาเลลูยาฮาเลลูยาอะชู่หลูดิยะบัวดิอะชู่ดิตะโบปอกฉิงอะพี่อะชู่ดิยะโรงงานดิคอมมูนิตี้บิสเนสดิซีบัวดิมาอะสาเนนมัยอะตีติยะตู้บัวล่ะတော့มั้ยบ้าจ่องเลยสรอกสมิตจ่องวินคันจิงจ่องอะนอยติงจ่องไปเตยฉิงตันชินတော့วินญ์တော့ရဲ့ไปเตยကပဲအဖြေဖြစ်တယ်ဒါကြောင့်ဝင်ခံပါဝင်ခံရင်သင်ကိုယ်တိုင်အခွင့်အာဏာတက်လာတယ်ဒါဟုဓမ္မသက်အခန်းကြီး၈မှာတမှုကသဘောပေါက်တယ်ကျွန်တော်ကယောမရှင်ဘုရင်ရဲ့အောက်မှာအမှုထမ်းနေတူတယ်ကျွန်တော်ကိုယ်တိုင်ကအခွင့်အာဏာအောက်မှာဝင်ခံတဲ့အတွက်ကျွန်တော်အောက်မှာရှိတဲ့သူတွေကကျွန်တော်ရဲ့အခွင့်အာဏာကိုနားထောင်ကြတယ်အခွင့်အာဏာဘရရတယ်အခွင့်အာဏာဝင်ခံခြင်းရလာတယ်ဒီတိုင်းပဲသင်လည်းအခွင့်အာဏာဘရလာမယ်ဘလောက်ဝင်ခံတယ်လဲနဲ့ဆိုင်တယ်ဟာလေလုယာအဲ့လူတွေကအခွင့်အာဏာတက်လာတယ် anointing တက်လာတယ်သူတို့က game changer တွေဖြစ်တယ်အပြောင်းလဲတွေလုပ်လိမ့်မယ် hallelujah နောက်ဆုံးเนาะကျွန်တော်တို့နံပါတ်၄အဆင့်ဒီအဆင့်နဲ့ကျွန်တော်အဆုံးသတ်ချင်တယ်သင် territorial commander anointing သင်ကိုယ်တိုင် increase ဖြစ်လာချင်တယ်သင်ကိုယ်တိုင်အဲ့ nepe တွေကိုလွှမ်းမိုးချင်တယ်အောင်မြင်ချင်တယ်အပြောင်းလဲလုပ်ချင်တယ်ဆိုရင်သင်အတ္တမှာသင်ဘလောက်ဆူတောင်းတလဲနဲ့ဆိုင်တယ်သင်ဆူတောင်းရမယ်မတော်တဆရောက်လာတာမဟုတ်ဒါတွေကဒါတွေတကယ်စက်ကတ်ချင်းအဖြစ်ရောက်လာတာအချို့တွေကအသေးစာငတ်တယ်လိုချင်တယ်။ဒါပေမဲ့အဲ့အတွက်စက္ကမှုမရှိဘူး။အစာရှောင်ခြင်းမရှိဘူး၊စူတောင်းခြင်းမရှိဘူး။ယေရှုကနှဆိုးဆွဲတဲ့သူလာရှင်းတာနဲ့တပည့်တွေရှင်းတာမတူကွာတဲ့။တပည့်တွေဝိုင်းရှင်းတာမထွက်ဘူးနဲ့ကယေရှုရောက်လာရင်လွယ်လွယ်နဲ့ထွက်တယ်။တကယ်ဝသား9ယောက်ကနှဆိုးရှင်းတယ်နှဆိုးမထွက်ဘူး။နှဆိုးကတော့ပြောသွားသေးတယ်ပေါလုနဲ့ယေရှုဆိုရင်တော့ပြေးမယ်တဲ့။ပေါလုနဲ့ယေရှုအတိရမင်းတို့ငါမသိဘူးတဲ့။သူတို့ကဒီဝိညာဉ်နဲ့နမိတ်ကိုခြေလှယ်နေတဲ့သူတွေအဲ့ဒီမြို့အေးဖတ်မြို့မှာရှိတဲ့ net တရားပေါ်လူကိုသိတယ်လန့်တယ်ပေါ်လူပြန်လာမှတော့ကြောက်တယ်သူတို့သိတယ်ဘာလို့ဆိုသူတို့ရဲ့ဘိတ်သိကြအောင်သူတို့ရဲ့ဘိတ်သိရဲ့ effect ကပေါ်လူတုံးတဲ့လက်ကင်ပေါ်ကိုပို့လိုက်ရင်တော့မှနတ်ဆိုးတွေထွက်ပြေးကြတယ်နတ်ဆိုးတွေကပြေးကြတယ်ယောဂါတွေကထွက်ပြေးကြတယ် hallelujah ဘာအဖြစ်ရတာလဲအစာရှောင်ဆူတောင်းခြင်းကအရေးကြီးတယ်ယေရှုခရစ်တော်ကဘိတ်သိခြင်းကိုအစာရှောင်ဆူတောင်းခြင်းစက္ကပြီးမှပဲဒီတကိုးနမိတ်လက္ခဏာနဲ့သွားတယ်အချို့ကယော်ဒန်မြစ်မှာပဲပြီးသွားပြီထင်တာယော်ဒန်မြစ်မှာမပြီးလို့သူရက်40အစာရှောင်ဝင်တာဟာလေလုယာရက်40အစာရှောင်ဝင်ပြီးပြန်ထွက်လာတဲ့အခါဂါလီလဲပြည်ကိုတကိုးနဲ့ပြန်တယ်လို့ကျမ်းစာအမှတ်တမ်းတင်ထားတယ်သင်တတားထဲမှာတန်ရှင်းသောဝိညာဉ်တော်ပိတ်သိက်တိုးပွားခြင်းရယ်စုမြများတောင်းပါအစာရှောင်ပါစုမြများတောင်းပါအဲ့လူတွေကပိတ်သိက်တက်လာတယ်ကြောက်ဒီ၄ဆင့်စလုံးတော့လောက်ရမယ်ဒီ၄ဆင့်စလုံးတော့လောက်ရမယ်ဟာလေလုယာရာကာစာထာလာပါယာအဲ့၄ဆင့်စလုံးကသင်ဖို့အပြောင်းလဲဖြစ်စေလိမ့်မယ်ရှန္ဒာရာဘာဟီထာလာပါယာရာကာစာထာလာပါယာ Thank you Lord Jesus Thank you Lord Jesus ဒီမှာရှိတဲ့သူများသင်တတ္တာအပြောင်းလဲဖြစ်မယ်သင်တတ္တာမှအပြောင်းလဲဖြစ်မယ်သင်တတ္တာကိုဘုရားသခင်က changing လုပ်မယ်ဒီကာလမှာ transform လုပ်မယ်ရာဘာရှိခါလာပါတန်ရှင်းသောဝိညာဉ်တော်ပိတ်သိမ့်နဲ့သွားဖို့တော့ဆုံးဖြတ်ချက်ချဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်တော်ဘိတ်သိက်အဲ့ဒီဘိတ်သိက်ရပါစေအဲ့ဒီဘိတ်သိက်နဲ့အဲ့ဒီဘိတ်သိက်ထဲမှာရှောက်လန်းတော်သူများဖြစ်ပါစေယေရှုဘုရားနာမနဲ့ကောင်းချီးပေးတယ်ခဏလောက်တတ်တာဒီကိုဆက်ကပ်ရအောင်ဟိုရာမရှာတာခါရလာပါဟီရာဘဟာဆန်တာလာပါခိုရာဘရှန်တာလာပါဒီမှာရှိတဲ့မိတ်ဆွေတွေအားလုံးဟာဝိညာဉ်နဲ့နမိတ်ကိုအုပ်ချုပ်တော်ဘိတ်သိက်တို့ရပါစေယေရှုနာမနဲ့တို့ဘုံမှာကောင်းချီးပေးပါတယ်တို့ရဲ့အသက်တော်ဘုရားနဲ့တကယ်ဆက်ကပ်ပြီးတော့ဒီစုဂျေစုဒီတကူပြင်းပြတော်သူများဖြစ်ပါစေဘိတ်သိက်ခြင်းကိုပြင်းပြဆာငတ်တော်သူများဖြစ်ပါစေယေရှုနာမနဲ့ကောင်းချီးပေးတယ်တကယ်နယ်နိမိတ်တွေကိုချိန်ပစ်နိုင်တဲ့သူအပြောင်းလဲလုပ်နိုင်တော်သူလေထုတွေကိုပြောင်းလဲပစ်နိုင်တဲ့သူများဖြစ်ပါစေယေရှုခရစ်တော်နာမနဲ့အဲ့ဒီဘိတ်သိက်ကိုချိန်ရတယ်ဆေလွတ်ပါတယ်သခင်ယေရှုနာမနဲ့ကောင်းချီးပေးလျက်ဆက်ကပ်အနံလျက်ဆုတောင်းပါတယ်ဖခင်ရှင်အာမင်ရောက်တိုင်းတတ်တာပေါ်မှာဖခင်ရှင်အထူးကောင်းချီးပေးပါစေ